မလေးရှားနိုင်ငံသားရေးဝန်ကြီးဒါတွတ်ဆာရီမိုဟာမက်ဟာဆန်ဟာစက်တင်ဘာ28ရက်မှာကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်နဲ့နှစ်ဦးရဲတွေ့ဆုံဆွေးနွေးခဲ့ပြီးပါလက်စတိုင်းနဲ့မြန်မာပြည်ထနာတွေကိုဖြည့်ရှင်းနိုင်ဖို့ပြည့်ပြတ်သားသားအရေးယူဆောင်ရွက်ရေးတိုက်တွန်းပြောကြားခဲ့ပါတယ်အဲ့ဒီဒေတာနှစ်ခုစလုံးမှာဖြစ်ပွားနေတဲ့ပရိပခတွေလူခွင့်ရေးချိုးဖောက်မှုတွေနဲ့ပတ်သက်လို့မလေးရှားကများစွာစိုးရိမ်ကြောင်းဝန်ကြီးမိုဟာမက်ဟာဆန်ကပြောကြားထားတာအရက်သားပြည်သူတန်ပေါင်းများစွာကိုလူသားချင်းစာနာထောက်ထားရေးပြဿနာကိုဖြေရှင်းဖို့အရေးတကြီးလိုအပ်နေပြီးငြိမ်းချမ်းရေးနဲ့တည်ငြိမ်မှုပြန်ရရေးကုလသမဂ္ဂကအရှိန်မြင့်ကြိုးပမ်းပေးဖို့သူကတိုက်တွန်းပြောကြားခဲ့ပါတယ်ကျွန်တော်တို့ရဲ့စိုးရိမ်မှုတွေအကြောင်းတင်ပြခဲ့ပြီးပါလက်စတိုင်းနဲ့မြန်မာပြည်သူတွေအတွက်ငြိမ်းချမ်းရေးရရှိစေဖို့ကုလသမဂ္ဂကအရှိန်မြင့်ကြိုးပမ်းရေးတိုက်တွန်းပြောကြားခဲ့တဲ့အကြောင်းဝန်ကြီးမိုဟာမက်ဟာဆန်ရဲ့ပြောစကားကိုမလေးရှားနိုင်ငံသားရေးဝန်ကြီးဌာနရဲ့စက်တင်ဘာ28ရက်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်2025ခုနှစ်မှာအာဆီယံဥက္ကဋ္ဌနေရာကိုရယူမဲ့မလေးရှားနဲ့ကုလရိုဂျာပူးပေါင်းဆောင်ရွက်နိုင်ခြင်းနဲ့ပတ်သက်လို့လဲသူကအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်နဲ့ဆွေးနွေးခဲ့ပါတယ်။အထွေထွေညီလာခံပြင်ပမှာသူတို့နှစ်ဦးတွေ့ဆုံဆွေးနွေးခဲ့ကြတာဖြစ်ပြီးမိုဟာမက်ဟာဆန်ဟာ2023ခုနှစ်မှာနိုင်ငံသားရေးဝန်ကြီးဖြစ်လာပြီးနောက်ပိုင်းဒါဟာပထမဆုံးအထွေထွေညီလာခံတက်ရောက်မှုလည်းဖြစ်ပါတယ်။မြန်မာပြည်ထနာဖြည့်ရှင်ရေးအာဆီယံကဘုံသဘောတူညီချက်9ရက်ချမှတ်ထားပေမဲ့အကြမ်းဖက်မြန်မာစစ်ကောင်စီကအကောင့်ထယ်ဖို့မှုမရှိတာကြောင့်အာဆီယံအဖွဲ့ဝင်နိုင်ငံတွေကြားသဘောထားကွဲလွဲနေကြပါတယ်မြန်မာပြည်ထနာဖြည့်ရှင်ရေးကုလအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်တဦးခန့်အပ်ထားပြီးမလေးရှား၊အင်ဒိုနီးရှားနဲ့ထိုင်းစတဲ့အာဆီယံနိုင်ငံတွေကပြည်ထနာဖြည့်ရှင်ရေးဦးဆောင်ကြိုးပမ်းနေပေမဲ့အခြေအနေတိုးတက်မှုအနည်းငယ်ကိုပဲမြင်တွေ့နေရတာဖြစ်ပါတယ်တနင်္လာရီတိုင်းလောင်းလုံးမြို့နယ်မောင်းမကန်ရွာသား၃ဦးကိုအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖမ်းဆီးတပ်ဖြတ်ပြီးနောက်ရေတွင်းထဲပြစ်ချသွားခဲ့တယ်လို့ဒေသခံတွေထံကနေသိရပါဗျ။ဖမ်းဆီးတပ်ဖြတ်ခံလိုက်ရတဲ့ရွာသား၃ဦးရဲ့ရုပ်အလောင်းကို16ရက်အကြာစက်တင်ဘာ28ရက်နေ့ကအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်တွေတဆွဲထားတဲ့မောင်းမကန်ရဲစခန်းအနီးရှိရေတွင်းတစ်ခုထဲမှာပြန်လည်တွေ့ရှိခဲ့တာအလောင်းတွေပြန်လည်တွေ့ရှိစဉ်လက်ပြန်ကြိုးတုပ်ထားတာ။ဂျိုင်းနဲ့နှိပ်စက်တပ်ဖြတ်ခံရပုပ်ပွားတည်ဆုံးနေတာဖြစ်ပါတယ်တနင်္လာရီလောင်းလုံးမျိုးနဲ့ဖန်းစီတက်ဖြတ်ခံရသူတွေဟာမောင်းမကန်ရွာသားကိုကန်းကန်းကိုမျိုးနဲ့ကိုပေါ်ထွန်းတို့ဖြစ်တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဟာပြီးခဲ့တဲ့စက်တင်ဘာ12ရက်နေ့ကကိုကန်းကန်းတို့အပါအဝင်မောင်းမကန်ရွာသား10ဦးကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ပတ်သက်မှုရှိနေတယ်ဆိုတဲ့စွပ်စွဲချက်နဲ့ဖန်းစီသွားခဲ့တာအဲ့ဒီနောက်ရွာသားခု2ဦးကိုဖမ်းဆီးပြီး3ရက်အကြာမှာပြန်လွှတ်ပေးခဲ့ပေမဲ့ကိုကန်းကန်းအပါအဝင်ရွာသား3ဦးကိုတော့တက်ဖြတ်သွားခဲ့တာဒေသရင်းသူဒေသနာအဖွဲ့ပြီးခဲ့တဲ့ဩဂုတ်လအတွင်းတနင်္လာရီတိုင်းမှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့တက်ဖြတ်မှုကြောင့်အရက်သား19ဦးသေဆုံးထားပါတယ်KNU ဘ ഹു တင်စက်တင်ဘာလ29ရက်2024ခုနှစ်စောတိမြို့နယ်အတွင်းအာနာသိန်းကျန်းဖက်စစ်ကောင်စီတပ်ဤဒရုန်းဖြင့်ဘုံကျဲတိုက်ခိုက်မှုကြောင့်အပြစ်မဲ့အရသားပြည်သူ2ဦးထိခိုက်ပြီးနေအိမ်2လုံးထိခိုက်ပျက်စီးခဲ့ရ KNU ကရင်မြို့သားအစီယုံကော်တူးလေအုပ်ချုပ်နယ်မြေခလဲလွေထူခရိုင်စောတိမြို့နယ်အတွင်းအာနာသိန်းကျန်းဖက်စစ်ကောင်စီတပ်မှပြည်သူလူထုအားပြစ်မှတ်ထားပြီးပြည်သူလူထုများနေထိုင်ရာကျေးရွာများအတွင်းသို့ရည်ရွယ်ချက်ရှိရှိဒရုန်းဖြင့်ဘုံကျဲတိုက်ခိုက်မှုကြောင့်အပြစ်မဲ့အရက်သားပြည်သူ2ဦးထိခိုက်ဒဏ်ရာရရှိပြီးပြည်သူပိုင်နေအိမ်ထိခိုက်ပျက်စီးခဲ့ရသည် KNU စောတိမြို့နယ်အတွင်း2024ခုနှစ်စက်တင်ဘာလ29ရက်နေ့ညနေချိန်တွင်အာနာသိန်းအကြမ်းဖက်စစ်ကောင်စီတပ်မှဂွေကုန်းကျေးရွာအတွင်းသို့ဒရုန်းဖြင့်ဘုံသီးဆက်လုံးခန့်ကျဲချတိုက်ခိုက်ခဲ့သောကြောင့်ကျေးရွာနေဒေါ်စန်းမော်ဤနေအိမ်ထိမှန်ပျက်စီးပြီးအိမ်တွင်နေထိုင်သော2ဦးထိခိုက်ဒဏ်ရာရရှိခဲ့သည့်အပြင်2024ခုနှစ်စက်တင်ဘာလ29ရက်နေ့နေ့လည်း7နာရီနှင့်ညနေအချိန်တို့တွင်အာနာသိန်းကျန်းဖက်စစ်ကောင်စီတပ်ဘိန်းစလုတ်အခြေဆိုင်ခလရ264တပ်ရင်းမှ120မမထောင်ဝစ်စာလက်နက်ကြီးစုစုပေါင်း9လုံးခန့်ပစ်ခတ်ခဲ့ရာထိုလက်နက်ကြီးများသည်ချုံအင်းကျေးရွာနှင့်ထမင်းယုံကျေးရွာအနီးတွင်ကြားရောက်ပောက်ကွဲခဲ့ပြီးညအချိန်တွင်155မမဟောင်ဝစ်စာလက်နက်ကြီးတစ်လုံးကိုထပ်မံပစ်ခတ်ခဲ့ရာထမင်းယုံကျေးရွာနှင့်ပြည်ရည်ကြီးကျေးရွာတို့အကြားကြားရောက်ပောက်ကွဲခဲ့သည်
นายเงยยิบยัตนาโกนายเงยยินีเนี่ยพิเศษบุตอนนั้นยิบเพื่อรีโกการันเพิกข้อมูลในปัตตาบีอาจจะต้องเชื่อจังลุสกังสีวาราเพียงแต่ไม่มีอะไรมาเปลี่ยนสุขวิสิตุสมิทุงกับเปลี่ยนไป ตอนนี้มาบ้านวันนี้ได้ยินได้เรื่องการเผยสิริเนี่ยพี่ตู่กับเวียได้เผยรู้นั่นนั่นสงครามบีปาร์ตี้นายเงยยี่วิเคราะห์เวลาจังงานนี้นายเงยยี่เจตนาโก้พิเศษบุเผยข้อเกล้าแจ้งเพิ่มยามาสิ่งกังสีกับปาร์ตี้ส่งทีมอุปสรรคในกูเปลี่ยนตัวนายโอ้วิเคราะห์เวลางานสิริโก้แสดงในวิพีเตอร์ด้วยพี่ตู่เรื่องล่าสุดสนามเมเปนายบุลงจงยี่เนี่ยที่เนี่ยยี่ฮะยี่จีราจังถ้ากูพอสั่งนายบุยี่เวทาระแต่ที่อาเช่นนี้เนี่ยที่เนี่ย อีเจนยี่กูรู้แล้วเลยจะช่วยตายินดาลันนักการเผยรีบเอาไว้นั่งเงินก็เผยสิริพี่รุ่งเผยสิริรู้ปกุรีเอตบอทารีจังลูสูบาร์เลยตอนนี้เอ็งอาสูรีพิเตตายินดาลันนักการเผยรีเนี่ยพี่ตู่กับเวียจะดูการอ่ะจะเป็นยังมาสิ่งกังสีเอ็งเงยยี่เจตนาโกนั่งเงยยี่นี่แล้วเนี่ยสุนุบุการันมูอ่ะบอสิงห์เงินซาดลูแล้วมาแข่งบุลูเปียวสูท่าจาวาร์เลยถ้าเป็นยี่จียี่เชียงมูจัง ยังเลยทุ่งทองยี่ลงเงินด้วยเรียมยังสองเงินหนึ่งบุที่ยังอีเจนบุลูราจังลูทุ่งอ่ะบอสานาทาวทาบียังยังยี่แรงกูเช่าแรงบุมีตาเยี่ยขยันราลูสูบาร์เลยแต่พ่อมาในเงินกับยังใช้มือจ้ามาจีรุ่งสีลงยิ่งยงมือยังในเงินบาเปียวตัวในเนี่ยที่อันนี้จีมาลาราจังในเงินยี่สุนุบุจีนยาราลู อาจารย์เพิ่มยามาสิ่งกังสีก็เปลี่ยวว่าเลยอาจารย์ยิ่งอารมณ์และสิ่งยามาลู่ต้องตัดไปเลยแต่พี่ดีแล้วเชนีสูนีราประตูเจ้ามาไม่เข้าไปอาจารย์เพิ่มยามาสิ่งแต่อาณาติงลูกพิจารณ์สิ่งแต่ก็และเนี่ยยิ่งส่งยามาลู่ต้องตัดไปเลยแต่พี่ดีแล้วเชนีสูนีราประตูเจ้ามาไม่เข้าไปเลยตัวเจ้าไม่พิจารณาอาจารย์เพิ่มยามาสิ่งแต่เจ้าไม่พิจารณาอุตส่าห์สูยาเข้าไปพิจารณาเมื่อตาดีโมกรีสีเผยเจ้าสูยาเข้าไปพิจารณาดีโมกรีสีพ
ajan phasit kong si khan si bin la jie yua o su o chou ye mu le phit tan nyin ma dei mu tye khan le phit thong thwet ne ye bet pye le phit tu tit khat khan ya bi te song twa chang pi khya pi tu ka kwe ye tet chit thong lan ye ne tadin pyan cha ta win khan ga pyo di September 28 ရက်နေ့ညနေ 6:00 အချိန်အကျန်းဖက်စစ်ကောင်စီခန့်ဇီးပင်လှအုပ်ချုပ်ရေးမှူးကိုတန်းကိုကြာနီကန်ကွက်တဲ့ဘောလုံးကွင်းထဲတွင်အကောက်ကောက်နေစဉ်ပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တနက်ဖြန်နှစ်ချက်ပစ်ခတ်ရှင်းလင်းရာနေရာမှာပွဲချင်းပြီးတေဆုံးသွားခဲ့ကြောင်းသိရှိရသည်တေဆုံးသွားသောအုပ်ချုပ်ရေးမှူးစစ်ကောင်စီကတနက်အတူတလက်နှစ်လက်ပစ်ပုံးနှစ်လုံးပေးထားသည်ဟုသိရှိရပြီးတေဆုံးချိန်တွင်ဖုန်းကို30ရရှိခဲ့ပြီးဖုန်းအတွင်းအကျန်းဖက်စစ်ဘိုးတဦးနှင့်ဆက်သွယ်ထားကြောင်းသိရှိရသည်တေဆုံးသူအုပ်ချုပ်ရေးမှူးငတန်းသည်တပ်ငယ်မရေမှုဖြင့်ထောင်ချခဲ့သူလည်းဖြစ်ကြောင်းရဲဘက်ပြေးတဦးဖြစ်သလိုအကျန်းဖက်စစ်ကောင်စီအတွက်အတင်းအာရမစစ်သားစုဆောင်ပေးခြင်းလူငယ်များကိုပေါ်တာဆွဲရာတွင်လိုက်ပါသူလည်းဖြစ်ကြောင်းသိရှိရသည်အုပ်ချုပ်ရေးမှူးငတန်းကတပ်ငယ်မရေမှုနှင့်ထောင်ချပြီးရဲဘက်ပြေးတဦးဖြစ်သလိုအကျန်းဖက်စစ်ကောင်စီအတွက်အတင်းအမှန်စစ်မှုထမ်းစုဆောင်ပေးတာပေါ်တာဆွဲရာတွေမှာလိုက်ပါလှုပ်ဆောင်ပေးနေတဲ့သူနောက်ပြီးကြက်ဝိုင်းဂျင်ဝိုင်းဖဲဝိုင်းတွေထောင်ပြီးအကောက်ကောက်ငွေရှာတာအကျန်းဖက်စစ်ကောင်စီကိုထောက်ပံ့နေတာတွေကြောင့်ပြက်ပြက်သားသားအရေးယူလိုက်ရခြင်းဖြစ်တယ်ဟု3600ပြည်ခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တပ်ရင်းစစ်ထောက်လှမ်းရေးနှင့်တရင်ပြန်ကြားတာဝန်ခံကပြောဆိုသည်အကျန်းဖက်စစ်ကောင်စီကခိုင်းသမျှလှုပ်ဆောင်ပေးနေသောကြံရှိနေသေးသည့်အုပ်ချုပ်ရေးမှူးများကိုလည်းယခုပြက်ပြက်သားသားထပ်မံပြီးအရေးယူဆောင်ရွက်သွားမည်ဖြစ်ကြောင်းအဆိုပါအဖွဲ့ကကြေညာထားကြောင်းသိရှိရသည်